Channel Indonesia Season 13 ရဲ့ regular season ကျွန်တော်တို့ we sit နောက်ဆုံးရနောက်ဆုံးပွဲကနေပြီးတော့အားလုံးကြိုဆိုလိုက်ပါတယ်เนาะဆိုတော့ဒါတတိယမြောက်ပွဲစဉ်လို့လည်းပြောရင်လည်းမမှားဘူးဗျဆိုတော့တွေးဆုံတဲ့အသင်းကတော့ RQ chip တုံးလာပြီဘလိုင်လုံးဒီဘက်မှာ rebellion ပါဘူးအဲဒီဘက်မှာတော့เนาะကျွန်တော် RQ လောင်းကြီးတွေ router တွေကာကြတွေ ban ပြီးနောက်မှာတော့ရာ first pick chip နဲ့ပေါ့เนาะဒီဘက်ကလည်း Nathan Harris တွေเนาะကျွန်တော်စကိုင်လာတော့ ban တိုက်ကလောက်တော့မ ban တော့เนาะစကိုင်လာကလောက်မ ban မဲ့စကိုင်လာ Nathan ပြောင်း ban နေရတာ UDP ဆိုတဲ့ကောင်နဲ့တွေ့ဦးမယ်ဒီပွဲကဟမ်ရှင်းရမှာတိုက်ဒီပွဲရှင်းရမှာရှင်းရမှာကိုဒီဒီဒီဆိုတဲ့ကောင်လေးရှင်းရပါဒီနေ့ကအာဂျူပွဲအာပါဘီတော့ကျန်တဲ့သင်းကိုရှုံးလို့ရတယ်သားယူနော်ရီဘီလီယံမရှုံးမင်းဟိုအာချောင်လာတဲ့ကောင်တောင်ရှိလို့ဟုတ်တယ်နော်ဟိုအေးလို့ပဲလာလာလိုက်လန့်ကျန်တဲ့သင်းနေရှုံးရှုံးလာနော်အေးရောမရှုံးနဲ့လားအာဂျူကလည်းလုံတော့လုံပါတယ်နော်တခြားသင်းနေရှုံးနေနော်အေးကိုဥစ္စာတော့မရှုံးအေးကိုတော့နိုင်ကောင်တူးသီးနေပါအခုလောနေတော့အဓိကအဲ့လိုမျိုး trash တော့ပြောထားတယ်ဗျာဒီလားဒီဘက်က UDDZ ဆိုတဲ့ကောင်ကအာဂျူပလေးရောမတက်အောင်လုပ်မယ်ပေါ့နော်ခုလောနေလဲအာဂျူကဒီဘွဲတကယ်ရှုံးရင်ပလေးရောမတက်နိုင်တော့ဘူးဒီဘွဲကနည်းနည်းအနေငယ်များတယ်လို့ပြောလေရီဗီလီယံကလည်းသူကခုလောနေက playoff ကိုဒါကျွန်တော်တို့တွေတေချာဖို့အတွက်ပေါ့နော် number 4နေရာမှာခုလောနေရောက်ရှိနေဆိုမလဲဒီဘွဲနိုင်တော့သူကပို့ပြီးတော့ဆစ်ဖြစ်တယ်ဆိုအဲမှာတော့နောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ Valentina ကလေးတွေရွေးချယ်ထားတယ်နောက်ထပ်နေလဲကျွန်တော် Era တွေက Fred Wayne ဒီကောင်လေးကတိုက်တန့်ကြံကလာတွေကကြိုက်နေတော့မယ်နော်သူမှရှေ့သေးနေပါလေကတော့ Assassin တွေပါလေသုံးရတယ်ဆိုပဲမလဲဒီပွဲမှာတော့ကျွန်တော်တန့်ကြံကလာတွေကိုပဲထပ်မံပြီးတော့အစားထုတ်မြင်အောင်ပါပါဆိုအဲမှာတော့တပ်ပစ်လာလာလေးလောက်ပါအောင် Rebellion ဘက်ကကဲနော် Valentina Fred Wayne ဆိုတော့လေချလို့ကတော့ကောင်းနေနော်ဒီဘက် chip တွေပါပြီးပြန်ချလာမှာ ਨੇ ကဲ Rebellion နေနေတော့တပ်ပစ်အကောင်ပြတော့ပြအောင်ပဲဗောနော်ဆိုတော့ဘာရွေးချယ်သွားမလဲဆိုတာလေးလက်ကြည့်အောင်ပါဗျာဆိုတော့ကဲလာဝဲထုတ်မလားဟိုဘက် chip တွေပါလေပြတာဆိုတော့အနွေရသည်ကမင်းအင်ကြီးကိုဒီလိုမျိုးလုံနေရတာကြီးဩမင်းတော်တခြားလို့တော့တကယ်ကောင်းတာနော်ဟာဘူးကောင်းပါဘူးလီယန်တော့ကမင်းတော်ပေးရဲ့နော်ဆိုတော့တိုက်တောင်းတာတော့တောင်းကြပဲတိုက်ရှိုးလိုင်အောင်မင်းဖရာမင်းနဲ့မင်းတော်နဲ့ကဲဆိုတော့ဖိုဘန်းတွေပါရရီဘလီယန်ဘက်ကတော့ဆာဘန်းရမယ်ပေါ့နော်ဆိုတော့အဖက်လိုနေတဲ့ offline တွေပိတ်မလားကျွန်တော်ရုပ်ဖြစ်မှာစကိုင်လာတို့ကတဘန်းမလားကလောက်တွေပါကြောက်ရင်ဘန်းတော့ဒီဘန်းတကယ်ဘန်းနေတယ်ဒီဘွဲကကလောက်ဘန်းနေတယ်အေးအမီးပိတ်ပြီးအောင်ပိတ်ပိတ်ပိတ်ကိုမေးကိုမေးထမ်းတာနဲ့ပိတ်ရမှာထမ်းထားလို့မရတော့မီးတွေပိတ်ပြီးတော့အမကဲကြောက်ရင်တော့စကိုင်လာကလောက်လေးဘန်းလာနော်မကြောက်ရင်ဖွင့်ရလားကိုင်မှာဒီဘွဲစကိုင်လာကလောက်ကတတော်ကြီးဂိန်းကောင်းနတန်နေပိုင်းတော့ဘန်းနေကလောက်တွေပါလေဂျန်နေသေးတယ်ဆိုတော့ RQ ဘက်ကတော့နောက်ထပ်ကျွန်တော်တို့ last band နှစ်ကောင်တော့ဂျန်နေသေးမှာနော် Bruce Go chip play တော့ကျွန်တော်နည်းနည်းစိတ်ဝင်စားရပြသည်လားဝုန်းတိုင်းဝုန်းတိုင်းနေချမဲ့ကောင်နေဆိုတော့ Trezler လောက်ကောင်မျိုးတွေယူသင့်တယ်ဒီလိုဘွဲကဒွန်တော့ Trezler CC လဲကောင်းတော့ကောင်းတယ်ဒါပေမဲ့လေ Yeah ကျွန်တော်တို့ Trezler တို့ဘာလို့ Ace Ball တို့ဘာလို့မိုက်တယ်ဗောနော် Ace Ball တော့ ban ဝါပြီးတော့ထားလိုက်တော့ဘူး Trezler လောက်ပဲရှိတော့မှာနေထားကဲဆိုတော့ Ace Ball ဘာညာ ban ဝိုင်းနေပဲ RQပါဗန်းမလဲပကွေရိုတော့ဗန်းလာတယ်โอเคဟုတ်ကဲ့ဘာကကားစ်ပကွေရိုတွေပါရင်ပေးမကင်တော့ဘူးဟုတ်တယ်အဲဆိုတော့ဘာလို့အောင်မလဲစကိုင်လာကောက်လို့ဗန်းနေခြင်းနဲ့မဗန်းရင်တော့စကိုင်လာထုမှာတော့ဒီဘွဲလေကောင်းတော့စကိုင်လာကလောက်ကဒီဘွဲဂိန်းကောင်းဒါပေမဲ့တိုင်မီနိုတော့ကြီးတော့ကြောက်အောင်မလဲတိုင်ရဲ့အာမီနိုတော့ဖားဘူးလေဖားကောင်းအာမီနိုတော့ဖားလုံးနေလေအဲ့ဒီမတော့ဘူးအဲ့တော့ဖေဒါကပြစ်တာနဲ့အဲ့မီနိုတော့နေရနေရမရှိရနေဦးမယ်တိုင်ဖရာမစ်နေသရန်နေဘန်ဝိုင်းဘန်မာရမှာဟိုလေတကယ်တကယ်ဘန်တော့ထားမတော့ဘူးလန်ထားမတော့ရီဖီလီယန်ထားမတော့ဒါရန်ကောင်းနေကင်ချူးတော်ဘူးဟာတိုင်တကောင်ကြံသေးရလေစကိုင်လာဟီးရိုးဒါကြီးရလေဟောလေဘောဂျာလေးဒါဘန်တာလေဘန်တာဟိုဟာလေအဲ့ဆိုတိုင်ဟိုဟာဘောဟဲရီဟဲရီလည်းဘန်တာလေနေဟိုဟာဘောဒါကြီးရဲ့ကုံနေပြီဒါကြီးဟိုဟာဟီးရိုးကဘရိုဒီကရီဘောဘရိုဒီကရီပြန်ပြီးထွက်နော်ညီကိုတို့ဘရူနိုလေလာဘရိုဒီကရီဘရူနိုလေလာဘာရှိသေးလဲလေလာလဲဆော်တယ်စကိုင်လာလေလာ ਨੇ ဝီဆာမှာတော့ရှုံးသွားတယ်လေအဲ့ပွဲဒီဘက် chip တွေပါနေဆိုတော့ဘရူဒီလောင်းနဲ့ချအောင်အဲ့မှာတော့ကျွန်တော်တွေရီဗီလီယံဘက်ကနေတော့နောက်တဲ့4 pick UDT မီနိုတော့နဲ့တွဲဆော်လို့ကောင်းမယ် off lane ਆ တော့ကျွန်တော် Trezler ကြိုက်တယ်ဒီပွဲထူထောင်းမှာပါနေတယ်เนาะဘာလဲဖလာဒီနာတော့ပါတော့ပါတယ်ကာစပကွေတော့ respect ကိုပေးပန်းရတာပါဘရိုတို့ရဲ့သိလားမတ်စမန်ကတော့ကျွန်တော်က rebellion နောက်မှထုတ်လိုက်တာဟိုဘက်ကမတ်စမန် skyline ချိန်နေကြည့်ပြီးတော့မှနည်းနည်းပါပါထိန်းလို့ကောင်းမယ်ကောင်းနေပါတယ်ထုတ်ပေါ့เนาะဆိုတော့ကျွန်တော်ဒီပစ်မှာတော့ထွက်သလာကြိုက်တယ်တကယ်လို့ဒီ CC လဲရတော့ရပါတယ်တစ်ဖက်ကဒုံ CC ပေးရမှာမလို့တော့
နော်မလန့် CC ကဒုံဟီယိုပဲဒုံ CC ဟီယိုပြောတာဖျက်ယူသွားတယ်ဗျာဒီလားဖရက်ဒင်းနေပါတယ်ကိုလည်းပရက်ရှာပေးလို့ကောင်းတယ်ဗောနော်အာဂျိုလည်းမပေးချင်လို့လည်းပါတော့ပါတယ်ဗျာကဲလုံးပါဦးခုတ်စီရည်ကဲပါဦးအာဂျိုပါယူမလဲတက် CC နဲ့လိန်ထင်းရမယ်ဗောဝဲအားလုံးတော့တိုင်လားအားလုံးလေးဆိုချလို့လည်းကောင်းတယ်ဗောအားလုံးဖိုင်နက်စ်လက်ပါညာနဲ့အားလုံး off lane လောက်နဲ့အဲဘရူဒီလောက်ကန်လိုက်တော်တော်ကောင်းပါပြီဘရူဒီအားလုံးတောင်းလိုက်ရှင်းခဲလို့ရတယ်တစ်ဖက်ပေါ့โอเคဘရူဒီအားလုံးအော်လက်ပူဘလူးနိုပါနီးစပ်ပါတယ်ဆိုင်နီးစက်လေနီးစက်လေနှာကောင်မလွဲရောတာနှာကောင်မလွဲရောနီးစက်မနီးစက်တယ်ဗလားနှာကောင်မနဲ့နှာကောင်လုံးလွဲနီးစက်တယ်ဆိုင်မရှက်တယ်မရှက်တယ်တဲ့တကောင်မဲပြောလိုက်မယ်ဆိုင်မတ်စမန်ကရီဘန်းထားလေဘန်းထားတယ်ဆိုတာသိတယ်ကရီဘန်းထားတာလို့ပြောမလို့လေကရီဘန်းထားတယ်ဆိုတာပြောမလို့မရှက်မရှက်ရမတ်စမန်တကောင်မဲပြောမယ်ဗလားပြောဘရိုဒီတော်မကျန်တော့လေအဲ့တကောင်မကျန်တော့မယူရဘူးကွာအဲ့ဒါဆိုလည်းမပြောတော့ကွာလူးနိုစကွာโอเคลูโน่กว่าได้ลูโน่เว้ยลูโน่ลูโน่โหบรูดี้มั้ยบรูดี้เล่าม้านให้หน่อยมาเว้ยอะแล้วชักก้วยมาหมดมอสก็ปิดตัววะเลยอ่ะอันก็ไม่สงโอ้นี่ดิเว้ยนี่กูรู้ชีบ้วยเนี่ยทุบด่าเนาะดิกองมอสโกอีอ่ะဟုတ်ကြနေရောကဲဆိုအမှတော့ကျွန်တော်တို့ gain number sorry gain number ကျွန်တော်တို့ဒါ1ပါเนาะဆိုတော့ rebellion နဲ့အာဂျူဘယ်သိနိုင်မထင်လဲကိုမမမှန်သွားပြီပါဘလူတို့ရေကဲဘယ်သိဒီဘောနဲ့ပွဲပေါ်ထူလာတာလေဟောမော်စကော Okay ကဲ let's go လပူတွေပါနေနဲ့เนาะခေါ်ပြီးချမှာနဲ့ချောက်လို့ကောင်းတပတ်အဲ့ framework တွေကို minute တော်တွေတောက်မှာတောက်နေเนาะကင်မာတွေဟီးမာတွေကဲဆိုတော့အာဂျူနိုင်မယ်ထင်တော့အာဂျူနိုင်မယ်ထင်တော့ warrior လေးနေွားပေးပါเนาะ rebellion နိုင်မယ်ထင်တော့လက်မလေးနေွားလို့ရတယ်ဆိုတော့အဆင်ပြေမယ်ဆိုတော့ reaction လေးတယောက်တစ်ခုစီပေးပြီးတော့ mobile legend ပတ်သက်တဲ့ group လေးတွေ share ပေးကြအောင်เนาะဆိုတော့ဒီပွဲက game number 1ပါเนาะအာဂျူနေနေက playoff ကို save ဖြစ်ဖို့အတွက် rebellion နဲ့အမှတ်လူရမယ်ပွဲတစ်ပွဲဆိုရင်လဲမမောက်ဘောเนาะဆိုတော့ blank bad drop ကိုပို့ကြရတယ်လောက်ပေါအောင်တိုင်းအာဂျူဖန်ဆိုရင်မယ်အပွင့်လေဆုံးပြောရလို့ရှိရင်တော့ rebellion vibe ပူတောင်းမင်းမညာဘူးပေါ့မညာမညာတော့မညာတော့အာဂျူဖန်ဆိုပေမဲ့လေတော့ဒီဘက် rebellion vibe ကြီးကပူလန်းနေတယ်လို့ကျွန်တော်လည်းလိုပဲထင်ပါတယ် rebellion drop ကတောင်းအောင်တောင်းတာဗျာဒီလား minotaur တွေ flamet တွေတော့ဒီဘက် damage ပေးမဲ့ကောင်တွေကတ damage လုံးလုံးလောက်ပေးနိုင်မှာမလားဆိုတော့မေကွန်းတွေကိုလည်းတော့စောင့်တော့ကြည့်ရမယ်ပေါ့နော်အမရလူဘာဘာညာစားရဘတ်တော့ပြန်စားအောင်ပါညာနဲ့ချက်ကလာရရမြင်နေ။အမရလပူကနည်းနည်းလေးဖြဲခံရတယ်နော်လပူစီစီအကန့်တေကတော့တရားစီစီရတာနေကြစမြင်ပဲပေါ့နော်အပေါ်မှာတော့ဘလူးနိုနဲ့မော့စကော့ဆိုတော့လေစကိုင်ယာနေနည်းနည်းလေးဖြဲပြီးစော့ကြည့်မလား။ဟုတ်ဒီကအင်စပိုင်ယာနေနော်။ဘရူးစကိုရဲ့ဒီချစ်ဘလောက်ထိအလုံးလုံးမလဲဆိုတာလေးတော့တကယ်စိတ်ဝင်စားတယ်။အမရစပီးယာနဲ့လမ်းပြပြီးတော့ဒီကဂိုးခရက်ကိုတော့ရအောင်စားသွားလေးတွေတွေ့ရတယ်ပေါ့နော်။ဆိုတော့အမရကလေလန်းဘရူးစကိုကလေးနေနေကညင်နေဗျ။အမ်စပိုင်ပြန်ခိုးမယ်ဆိုတော့ကလေးနေနေ Netherland ပြန်ခိုးလို့ရမယ်။ဆိုတော့ဘရူးစကိုရဲ့ဒါအဲဒီ shock shock ကပါညာနဲ့အကုန်လုံး 5 of the 5 ချကြမယ်ဆိုတော့ Netherland နှစ်ကွက်အောက်မှာဆိုတော့ဗတ်တရအကြိုက်ကြီးရဖို့ရှိတယ်ဗျ။အမရ UDTC ဘရူးစကိုနဲ့ပြဿနာသွားတက်နေတယ်Vincent အနေနဲ့လည်း level 4ပါညာလိုနေသေးတော့ကြောင့် jungle creep လေးတစ်ကောင်စားပြီးမှပဲအောက်လန်တတ်တယ်ပြီးသွားအောင်ပါဘောနော်ဆိုတော့ Bruce ကိုနေနေအဲ့ဒါကိုတော့ dog shot vision light ဖွင့်ပြနေတယ်ပဲငြိမ်ပါတယ်ပွဲကလာလာချင်းမှဟုတ် grow လောက်ပဲတန်ခိုင်းတာမဟုတ်ဘူးဘာ chip ကြည့်ရအောင်မယ်ဟုတ်တယ်နော်ရပါလားမရပါဘူးဆုံးမှန်းပဲကဲဆိုတော့ကလေးနေနေရောလေလာမ level 4ကျွန်တော် IMU တော့မကြိုက်မှရတော့မယ်ဘောနော်ဆွေလိုးနေနေရော level 4ရောတော်တော်လေးလိုနေတယ်အောက်လန်ကျွန်တော်တို့ HP နဲ့ lane နဲ့သွားပြီးတော့ပဲပေါင်းစားမလားပေါ့ဒီဘက်မှာ Iraq energy eruption နေနဲ့ Vincent အကုန် wine 2000တိုင်းနေပဲသွေးတဝက်ကျော်လို့ယော့သွားပြီဆိုတော့အိမ်ပြန်မလားဒါမှမဟုတ်လေ blue bag လေးစားမလားပေါ့နော်အိမ်ပြန်မဲ့ဒူဒူ ဟီးနေလိုက်သေးတယ်တမျိုးလေးမှားနေပြီလားပုံမှန်ပဲကျွန်တော်လည်းအဲ့လိုပဲဟီးပြီးမှအိမ်ပြန်လာကဲဆိုအမှတော့အလဲလမ်းမှာတော့ကျွန်တော်တို့ blue score လာပြီနော်အဲ Iraq တို့ဘာလို့လဲအကုန်လုံးကမောင်းထုတ်တိုင်းနေပဲ UDD သိနားတော်ကတ်လို့မရဘူး Vincent အနေနဲ့ပြေးလာတာဗျတာတဲကြားတွေကို spray ခင်းထားတယ်ဆိုတော့တစ်ဖက်မှာလည်း cast တို့ဘာလို့ပါရောက်လာနေတယ်တစ်ဖက်မှာ retreat Vincent ပဲတာမန်ပဲ bro Iraq နေနေတော့မရပါဘူး first start တဲ့လက်လွတ်လိုက်နေတော့ဒီမှာ drone တစ်ကောင်မထက်ပြီးတော့ပဲပေးရမယ်နေတော့ဒီမှာ operator one နဲ့ flat play ယူသွားတယ် 1 for 1ဆိုတော့တစ်ဖက်မှာလည်း UDD
နောက်ကိုလည်းပြန် forward နဲ့ပဲကျွန်တော်တို့တကယ်ဆိုတော့ဒီတာတင်းအာယူရတဲ့နာပြိတ္တကျောင်းတင်တော့ဟိုကအသေးဆိုင်တိုးပေါက်တော့မရပါဘူးအီရက်က oh my god ဟာလူဒီကောသူစမ်းလားဗျဟာဘတ်လေဘလူးဘတ်လည်းမရလဲဘလူးဘတ်လည်းမရအမလေးငါတွေးတန်ရအောင်အာမလေးဘလူးဘတ်လည်းဆက်မစားဘူးရာသီဥကပူအပ်ရတဲ့ဂျားတွေရောက်ရေးနော်တက်တက်ကြီးကြောင်မြတ်ရောက်လုံနေလားလို့ဟာဒီတင်ကဒုက္ခတွေပေးလို့ဟာဒီတင်ကွာမရဝါပါဘူးတဲ့ first start တဲ့တကယ်ဆိုအလွတ်ကျွတ်ကြီးဘောကောအတန်းတန်ကြီးလာပေါ့တော့မရဘူးအပိုင်ပေါ့ရတဲ့ကိစ္စကိုကြောက်မယ်စိတ်ဒုက္ခတွေကဲအေးဗားနင်းနေရောဒီဘက်မှာ walking grade လေးတော့စားဝါပြီဗျာနော်လက်ကံမေးလို့ရတယ်ဒါဆို walking grade တော့ရအောင်ယူပါလေတတ်တဲ့သားမြင်ရတယ် plan easy ပါကျွန်တော်ဒီပေါက်စားလိုက်ရတယ်ဟမ်ကျွန်တော်ဒီပေါက်စားလိုက်ရတယ်မှန်တယ်ဆိုတော့ဘူးပါမပြတ်တိုက်ရင်တိုက်လို့ရတယ်နော်အဲဒီ eruption နေပိုင်းနဲ့တော့ပေးပြီးတော့ဖျဲချောက်ထားတယ်ဆိုတော့လေမီနိုတောင်းနေနေတော့နောက်ကိုပဲပြန်ပြီးတော့ပတ်သွားတယ်ဗောနော်ဆိုတော့ okay ဆိုတော့ yeah ဆက်လက်ကြည့်ရပါဦးမယ်ဒီဘက် reduce ရှိရဆိုရင်လည်းလာတော့မတိုက်ဝါဘူး eruption နေနေနော်လာတိုင်းမယ်ဆိုတော့အဲ့ဘလူးပတ်ပအောင်မှာဆိုတော့နည်းနည်းလေးစစ်ပြမဲ့လမ်းကြောင်းမဲ့ Vincent ရွေးချယ်တိုင်းနေပဲနော်ကိုဘလူးကပဲကိုပြန်စားလိုက်တာဆိုတော့ပွဲလေးတော့နည်းနည်းလေးအေးဝါလို့ရှိရအောင်လဲမှာလည်းဂျွန်အဒီပါနရပြီဆိုရင်တော့ကတ်အလောက်ကြီးဖြဲလို့ရအောင်လို့ကဲဆိုတော့အပေါ်လိုင်းတို့ဘာလို့မှလဲညင်နေပေါ့နော် Skyler level ကတော့မစိုးပါဘူး high score တွေဘာတွေ first item သွားတော့ဆိုတော့ Twitter ဘာညာနဲ့ engine ဘာတွေပြန်ပြောင်းမလို့တော့အဓိကမေးစရာရှိတာအတိုင်းနောက်ပိုင်းကျရင်ရောအဲ့ဒီဒီခုနကတက် first start တယ်လို့မျိုး retreat တွေဘာတွေ fail နေမယ်ဆိုရင်တော့မင်း error ကြီးကပျော့လာမှာနော်နောက်တစ်ခါဘာစရာကြီးอ่ะ Vincent retreat တွေဘာတွေကောင်းနေဟောသွားရှုပ်လို့မရဘူးဒီဘက်ကပုတ်နေအဲ့လိုပုတ်လေဆိုပုတ်လေကြီးရောအရင်မပြောပါနဲ့တည်းပုတ်လေဆိုပြီးတော့တတ်မှန်လို့တက်တက်တည်းကြီးတတ်မှန်လို့ဒီစကန်တက်လို့မရဘူးကိုကြည့်လိုက် reaction ပေါ့ရမရဘူးအမ်ကြည့်ရစောပါသေးတယ်ပွဲအေးနေတာဗျာဒီလားဆိုစကန်တက်နေကြရင်တော့သူတပြန်ကိုတပြန်နေချတော့မယ်နေဒါတခုတော့ရှိတယ်အဲ့မှာတော့ Iraq hello ဝင်လာမလားနောက်မှာတော့ UDTD ကိုတော့ Iraq နေနဲ့တောက်လျှောက်တွေ stand ပေးတိုင်းမှာ Fury တော့ကောက်ထောင်းပေးလိုက်တယ်နောက်မှာလည်း Shock Go ဘာညာ Netherlands နှစ်ကွက်အောင်မှာ Battle Sign နဲ့ကျွန်တော်ပြောသလိုပဲအကြာကြီးဆိုင်ရမှာနှစ်ဖက်လုံးချအဲ့မှာလည်း Bruce ကိုယင်သေးသွားပြီတာမန်ပဲဆိုတော့ပတ်မလဲ Vincent အနေနဲ့ကတော့မာတော့မာနေရဆိုမှ Uprider 1နဲ့နောက်ဆုံးမှာတော့တတ်ခံလိုက်ရတဲ့နောက်မှာ Hero K 1 for 1 trade Bro အဲ့လိုမျိုး Jungler လေးနဲ့ကျွန်တော်တို့ဒါ Roma လေးနဲ့ Automatic အဲ့လိုလေးလွဲလဲနေရတဲ့အပိုင်းနေရတော့မစိုးဘူးလားလို့လေနော်ဒါလေးကတော့မစိုးဘူးဗျာနော်ဘာဖြစ်တက်ကဲပါထိတ်ရအောင်မှာဆိုတော့ကြာဒီ10 5မှာเนาะဘင်းဆန်လေးကိုရလိုက်တာကြီးကတော်တော်ကြီးအကျိုးရှိသွားတာစကန်တပယ်ရလိုက်တယ်เนาะစကိုင်လာဟီယိုကီရသွားတာဆိုတော့ကြာဒီဘူနိုလေးတော်တော်ကြီးစင်ပြီးသွားတဲ့အနေအထားမျိုးတွေလည်းမြင်တွေ့လိုက်ရတယ်ဗောနော်ဒီအနေနဲ့တော့အောက်မှာပဲသွားဖန်နေနေပဲခုနကဘတ်တယ်မှာလည်းသူလာတော့ drive သွားတယ်ဗျာဒါပေမဲ့လူပေါ့ရင်တော့လူပေါ့ရင်တော့ရညမရမှာဆိုပေမဲ့လည်းဂျန်ဂလာကိုယင်သုံးသက်ပြီးတော့မှတတ်တယ်လောက်လိုက်တာဆိုတော့လည်းအဆင်ပြေတယ်ဗောနော်အဲ့မှာတော့အပေါ်လမ်းမှာတော့နောက်ထပ် first tower တွေပါထပ်ပြီးတော့6ဘုရောလုံနေတယ်စကိုင်လာဘရူနိုတဲကန်ထိုင်းနေပဲဗန်ဂျီဖွင့်ထားတဲ့ကောင်လေးကတော့တေတော့မယ်နဲ့တူတယ်အပရိုက်တာဝတ်ခွဲနောက်တဲ့ UDD စီကိုထပ်ပြီးတော့ heavy ထိုင်းနေတယ်တော့ဘူကီအေရက်နဲ့တူဟီရိုကင်းနှစ်ကောင်နဲ့အပေါ်လမ်းမှာတာဝါပလင်းကြီးရလိုက်တာနော်တကယ်ဆိုအပြန်ဆုတ်တင်တယ်ရီဗီလီယံအဲ့နေကမလုတ်တင်ဘူးဆိုတော့အာယူတာဝါမပေးဘဲနဲ့နည်းနည်းလေးကောင်းမာလိုက်တာနော်သူတို့ဟီရိုကင်းနှစ်ကောင်မှာထပ်ပြီးလိုက်ရတာဆိုတော့ကဲအာဂျူစင်ပြွားပြီးနော် 1.7 နဲ့လီးနေတယ်ကျွန်တော်တို့နောက်တော့အောက်လမ်းလေးပါလေစကိုင်လာလိန်ပြောင်းပြီးသွားချုံမလားတတရလည်းပုံမှန်ထွက်တော့ဆိုတော့လက်ပုတ်အော်ထူးလိုက်တော့ညောင်းညီကတော့ပေးလိုက်တင်တာနော်အပလန်နော်ကိုပြောနေတာအေးဖတ်စတာပါအေးဖတ်စတာပေးကျွန်တော်ပြောနေတာပဲတက်မလားတတလည်းတောင်းဝါလည်းပေးရတယ်ဗျာဒီလားဟီရိုကင်းနှစ်ကောင်လည်းပေးရတာကြီးအဲ့ဒါကြီးဘလို့မှတော့မတန်ဘူးတောင်းဝါတော့ပေးပြီးတော့ဟီရိုကင်းနှစ်ကောင်နည်းနည်းလေးဒါပြန်ဟီရိုကင်းမပေးဘဲနဲ့ပေါ့နော်နှစ်ကောင်လုံးပြန်ဘတ်ခွင့်ရရင်တော့တမျိုးဒါပဲမလဲသူတို့ကလည်းချောင်းပေးရိတ်ခံနေကြတာဆိုဘလို့မှပြန်ဘတ်လို့ရမရဘူးအထူးသဖြင့် cars ကတော်တော်သွေးနေနေရဗန်ကြီးလည်းဖွင့်ပြီးသွားပြီဆိုတော့ဖက်ကဝင်လုံးလို့ကောင်းသွားတယ်ဆိုတော့တတ်တဲ့ထပ်ပေါ်ရစကန်လေးရောနည်းနည်းလေးလုံနေသေးရပါတော့ဆိုတော့ဂျာမတ်စမန်နေဖန်ခိုင်းတာပါညာတော့ပဲလုံးနော်ပွဲလေးရောရတတလုံးမှာပဲစားချပြင်ပါဆိုလဲနည်းနည်းလေးတော့အေးဦးမယ်ကအဲဝင်းဆန်အလယ်လမ်းမှာတော့ကာနေတယ်အဲမအောက်လမ်းမှာလည်းမော်စကိုအချိန်ကတော့ဘယ်အချိန်မှရောက်မလဲတော့မသိဘူးမစကိုင်လာကတော့ပို့ပြီးတော့ရင်ဝေးတာဖြစ်တဲ့အတွက်ဒီကိုကောင်းကောင်းကြီးကြိုက်ခွဲလို့ရတယ်ဒီပွဲနော်ဘရူနိုဆိုတော့လေအဲ့တပောက်ကသွားကောင်းနေတာဝေးကနေလမ်းကန်ပေါ့နော်ဒါမှမဟုတ် Skyline နီးကပ်ပြစ်ခွင့်ရမယ်ဆိုရင်တော့ဒီကတော့ထုမှာပဲအကောင် Inspire နဲ့နော်ဒါက Skyline Flick on လေးဆိုတော့နည်းနည်းတော့သတိထားရမယ်နော်ခြေပွဲမှာတိုင်းဒီကမော်စကိုနဲ့တပွဲနိုင်ထားသလားရှုံးနာလာနိုင်တာလားမသိဘူးကန်တော့ကန်တယ်အဲ့မှာတော့ဟိုမှာ Shotgun နဲ့ခေါ်လိုက်ပြီးတသိန်းလုံးယောက်လာတာဟဲ့အောင်ကြီး Vincent ဘလို့မှဆေးမဖြစ်ဘူးအဲ့ငါးကောင်ဝိုင်းလုံးဝင်အောက်ပြန်မယ်အောက်ပြန်မယ်လေမပြန်တော့လားပြန်သေးမှာလေးတိုင်းပြန်တာဝါနဲ့ချွဲမှာပြန်သေးမှာပြန်သေးမှာအောက်မှာမီနိုတော့ရှိတယ်ခုမှအလေလန်းကြော်တာဝါညင်ယူလိုက်နေမှာတော့မတော့ဆွေလို့ဖရာမင်းနေတာမှပေးတော့ပေးလိုက်တယ်ဗျာဒီလားဟဲဒါမှမလဲအဲ့ပေးတာကြီးကတော့လုံးတော့မလုတ်ခဲ့ဘူးပေါ့နော်ဆိုတော့ waste ဖြစ်သွားတယ်လို့တော့ပြောလို့ရတယ်ဘလူးဘတ်တွေမှာထပ်တိုက်နေမယ်ဆိုရင်တော့တိုက်လို့ရတယ်အာအာဂျူမဟုတ်ရလားဒါကြီးစော့နေလိုက်ရ
မောဦးဒီဒီကိုရှင်းမင်းနေတာဦးဒီဒီကိုအင်းတော့အားပြောတာလေသွားတိုင်းမိလို့နေတူတယ်အဲဒါဟိုမိုတီတွေကနှဆဖြစ်နေတယ်လို့ပဲအားကျော်ဒီနေ့ဟုတ်ကဲ့တော့အများကြီးလေတိုင်းတွေတော့နိုင်အောင်ဆော့တော့ဟာကဲဆိုရင်တော့အားကျော်နိုင်မှနိုင်မှာလားမင်းအဲ့လေသွားတိုက်လိုက်တော့ဟိုရှင်းပြီအင်းဆိုတော့ online မှာတော့ကျွန်တော်ဒီ first door ပါညာတော့ရှိနေတယ်ဗောနော်ကျွန်တော် D ကိုတော့နည်းနည်းလေးယုံထားသေးတယ်ဗောနော်သူ့ရဲ့ Moscow အနေနဲ့ကတော့အဲ့လိုမျိုး item ပါညာ fan attack speed တွေပါတယ်အရင်များလာပြီဆိုတော့အကုန်လုံးကတော့ပတ်ထုလို့တော့ရတယ်ဒါပေမဲ့အဲ့ chip တပောက်ကတော့နည်းနည်းကြောက်အောင်မယ် shotgun နဲ့ခေါ်လိုက်လို့ရှိရင်အကုန်လုံးရောက်ချလာမှာဆိုတော့သိရမလား Vincent လိုကောင်မျိုးတော့ပြတ်တယ်ဆိုတော့ဒီကတော့အောက်ခတ်မှာမဟုတ်ဘူးဟုတ်လဲ tower တစ်လုံးထည့်ရတာလေ tower သုံးလုံးရာ first tower တွေကုန်ရလိုက်ပြီဆိုတော့ first floor လောက်ပဲစောင့်မလား second tower ပါယူရင်ရသေးရဲ့ဗျာသိရတာဗောဆိုတော့ online မှာတော့ skyler တဲ့တွေချိုးတာရအောင်ရေး moscow spear တွေပါလေလမ်းမနေဘူး mla တစ်ဖက်မှာ iraq အော်လည်းမထက်ချနေနေတာဗျလွယ်တော့မလွယ်တော့ဆိုတော့တိုက်ကိုကတော့လေအာဂျူဒီချိန်မှာစကန်လေးပဲလိုက်ယူထားလိုက်တိုက် first round နဲ့ mega လေးထွက်မကောင်းတော့ကွာကောင်းနေကဲဒီဘက်မှာ drone နဲ့တော့သွားတော့ညိနေရဲဆိုမြန် cars brusco ဘယ်လမ်းကိုပြေးမှာလဲအိမ်တော့ပြန်မှုတော့ကြိုးစားနေပြီမဲ့ brusco အနေနဲ့ကတော့ nice record ဖြတ်ပေးလိုက်ပြီဆိုတော့အဲ့မှာတော့ shotgun နဲ့ပါတသိန်းလုံးထက်ခေါ်လာမလားတော့မသိပါမဲ့3ယောက်4ယောက်ဝိုင်းတက်လိုက်တယ်ဗောနော bruno ဘာရောက်ချလာတာဗျဆိုတော့အိမ်မှာ hero k 72 no one နေ 3.5k goalie နဲ့တူပဲ rq ဟိုရှိဥဆောင်နေရဆိုပဲမလဲအရင်ကြီးတော့ပျော်လို့တော့ရမနေသေးဘူးဗောနော်ကျွန်တော်ပြောခဲ့သလိုပဲ d ရဲ့အချိန်ကြီးကလည်းမကြာခင်မှာရောက်လာဖို့ရှိတယ်ဒါမှမဟုတ် skyler ဖတ်ပြဲနေပြီဗျ204 milifield roll လဲထွက်သွားပြီဆိုတော့တကောင်းကန်တော့မှာ vincent တို့ဘာလို့ဘယ်နှချက်မှကန်မှာမဟုတ်ဒီလေးကတော့ fan of fan နေသေးရဗောနော်သူကလည်း i can low ရဲ့ max man တကောင်ဆိုတော့အဲလပူနဲ့ byron နေသွားတွေ့ပြီလပူ breeder fighter လမ်းရှိကမှားသွားပြီနော်အော်ဘရူးဆိုကခရီးကိုပြေးတိုက်ပါတယ်တဲ့အောက်မလေးဟဲ့တော်သေးတာပေါ့ကွာတေသွားလို့ဒီကောင်ဘာကြီးလုံးနေရလဲဆိုအဲ့မှာတော့ဂူလောင်းနေတော့မှာ upright one တော့ထပ်ခွဲတယ် from netherland တွေပြန်ခိုးပြီးတော့ကယ်ပေးတိုင်းနေ iran နေအသက်ရှင်နေစေပဲ moscow မရှိတော့နေတာတခုမှာတော့ 4 for the 5ဆိုတော့ ire rebellion ဆက်လို့တော့မှာမဟုတ်အောက်မလေးအောက်မလေးအလက်လက်ကားနေထိုင်နေနော်ဘလန်ဟိုကောင်ခရီးကိုဖြတ်တိုက်ပလိုက်ပါတယ်တဲ့ jungle ခရီးကိုဖြတ်တိုက်တာပါတဲ့အော်လုံးမစုံနဲ့တေးရရှင်းတော့တေးရရှင်းတေးအောင်ပါအောင်မလေးဟဲ့ဒီလိုတွေလုံနေတာအမလေးအဲ့လိုလုံမနေနဲ့တိုက်ဖြတ်တိုက်ရချင်းတိုက်ပလိုက်ဂျန်ဂါခရီးကိုသွားတိုက်ပါတယ်တဲ့ Oh my god ဟာတေးရရှင်းတေးအောင်ပါကဲစီစီလေးကဘာလို့တေးရရှင်းတေးအောင်ပါဘရူးစကူရဲ့နော်စကိုင်းဟွာဘာမလဲခုနကနေဟာနော်အတိုင်းတော့မော်စကောမှာဒါမေးမလောက်လို့ဒီလားမလောက်သေးတာတော့နှစ်ကောင်လုံးတေးတယ်အဲ့ဒီညာကဲဘရူနိုကတော့ထုနေပြီနော်ဘရူနိုရှိကဒမ်းမစ်ကထွက်နေပြီအဲ့ချိန်မှာအင်းဆိုတော့အဲ့မှာတော့အောင်လန်းမှာတော့လော့အနေနဲ့ရောလာနေပြီအာကူနေနဲ့ကတော့သူတို့နည်းနည်း stable ပြန်ဖြစ်အောင်တော့ဆော့လိုက်တယ်ဗောနော်ဆိုတော့အမားတွေဘာလဲနည်းနည်းကင်းတယ်လို့တော့မပြောပါဘူးအမားတွေကတော့ရှိတော့ရှိပဲမလဲဆိုးဆိုးရွားအမားတွေမဟုတ်ဘူးအမ်ဘယ်လိုအဲ့လိုကြီးပြောလို့ရရနော်ဟုတ်တယ်ကဲဒီ first lock လေးနဲ့ mega tower တစ်လုံးအောင်ရရင်မဆိုးဘူးနော်တော့အောင်လန်းလာနေပြီဆိုတော့ mega တန်းယူပြီးတော့ကြိုးစားမယ် blue score ရှိကနေပဲပြေးဝင်လာမလားမလုံးတော့မလုံးသေးဘူးပြ mega တန်းပဲ mega တန်းပဲတာရို့ mega တန်းပဲအများကြီးမလုံးနဲ့မြိုင်းမလုံးနဲ့တာရို့ကလန်နာတိုင်းနဲ့ပလန်ကလန်နာလိုင်းလေးပဲလားတန်သွားပြီနော်ဘာကြီးဟောယောပနချက်မကန်မွားဘူးကွာကောင်းလိုက်တာပလန်ရဲ့ sky line ကန်ချက်တွေကိုရှိုးတိုက် ultra sin sky line တိုက်ပလန်မင်းတန်လေးနဲ့ကောင်းတာဗျာလို့អော်ပြောအောင်ကောင်းတာဗျာနော်တိုင်းနော်ဘာမှကိုပြစ်ပြောရမရှိဘူးပနချက်မှမကန်သွားပါဘူးတဲ့အော်ပလန်ရာမင်းဘရူနိုကြီးကြားနေရဗျာဟုတ်ဘရူနိုတော့ဒီကောင်ကမဘရူနိုဘူးဟမ်ဟုတ်ကဲ့အဲ့မှာတော့အော်လန်မှာလမ်းရှိကစတန်လေးမထပ်ပေးထားနေဗျတော့မှာအာကေရှိရှယ်ရိုစတရိုက်နဲ့ကာပြန်ပြီးတော့ဒီဖန်ဘူးလို့ရှိနေသေးလားဗင်းဆန်ကိုမထပ်လုံးညင်နေတာအပေါ်လမ်းမှာတော့နောက်ထပ်မေကာလမ်းမထပ်ရမယ်ဆိုတော့ first long နဲ့မေကာ3လမ်းဆိုတော့အရန်တော့မိုက်သွားပြီဘရိုဒါပေမဲ့လည်းမေကာလမ်းထပ်မရခဲ့ဘူးဆိုတော့အဲ့မှာဘာရှော့ရိုးလေးနဲ့ပြန်ချဖို့လုံနေတာဟုတ်ကဲ့တစ်ချက်ပဲကန်လိုက်သွေးတော့ဝက်တိုင်းနော်အဲမော့စကစပီယာလွဲသွားပြီလွဲသွားတယ်ဟမ်ဒါရီတို့နော်ဦးဒီဒီရှိသေးလားမေးပါဦးဒီဒီရှိသေးလားလို့နော်မေးပြီးကြအောင်ဦးဒီဒီရှိတော့ရှိမှာပါအတိုင်းအောင်ဒီနေ့ဆုံးပါပြီမရပဲအာချောင်းနေရဟမ်ဦးဒီဒီဒီရအတိုင်းနေုံတိုင်းနေုံဂိမ်းဝမ်းမရှိသေးတယ်လေမတိုင်းငါလည်းလေတိုက်ဖို့ငါစကားတွေစုတာအဲဦးဒီဒီဒီကိုနေုံကဲဆိုတော့စကန်လောက်ပဲစောင်းတန်းအံ့ယုံမယ်နော်နော်8000 7 minutes 7 minutes မှန်တယ်တော်ကြီးတာနေရဆိုတော့ဒီလိုလိုပွဲမျိုးကတော့ပြန်ဖေးဖို့ကတော့တော်ကြီးခက်သွားပြီပေါ့နော်ကဲဆိုတော့မေဂါနှစ်လမ်းရတာတယ် first long နဲ့ network ကတော့ကျွန်တော် 12 minute နဲ့ network 7k goal လေးအများကြီးတော့မဟုတ်ဘူးပုံမှန်ဆုံးတော့အဲ့လို 12 minute တွေမှာ 10k တွေပါဖြတ်ထားနိုင်မှာသိလားအဲ့ဒါဆိုရင်တော့ ਨੇ ပွဲနဲ့ပြတ်တယ်လို့ပြောလို့ရတယ်အခုကကျတော့ခုနဖောင်ဆိုတဲ့ပမာဏနောက်တော့ battle တစ်ခုလောက်နိုင်လို့ရှိရင်4000ပါညာလောက်ပဲကျန်တော့မှာပြသေးလားဒီကလို rebellion ဘက်ကကမ်းပတ်မယ်ဆိုရင်ပေါ့လေဒါပေမဲ့အဲ့ဒါလေဖြစ်ဖို့ကတော်တော်ခက်ပါတယ်ဘာလို့ RJ ဘက်က skyline လောက်တက်လို့ရမှာပဲ rebellion ဘက်ကပြန်ပြီးတော့ battle တွေပါတာဖို့အတွက်လာလာရှိတာ skyline မတည်သေးရတော့ RJ ကဘယ်တဲ့နိုင်နေဖို့များတယ်
Okay, second law ချက်တော့ထွက်ပြီးဆိုတော့ rebellion နေနဲ့လာထိုင်းနေလားနော် Vincent ကတော့နားမှာတော့ရှိတယ်အဲသူလည်းအရင်ကြီးကတိုးမလာရေးခုနလော့ကဘလို့ဖြစ်လို့ပေးလဲအော်လော့ကွာနော်အောင်လမ်းမှာ2 plus 1အချခံလိုက်တော့ရှော့သွားတာဟုတ်တယ်အဲဆိုတော့ဒီလော်လေးမှာတော့ Vincent နေနဲ့ retreat လူပေါင်းခွင့်ရမလားဆိုတော့လေးရောဆက်ပြီးတော့အပြေရှားမယ် movement ပဲဆိုတော့ဒီဘက်မှာလည်း Skyline နေနဲ့လော့ကတော့ daddy ပဲကန်တာ study by လည်းဆူထားပြီနော် ODTC နောက်တော့ပြေးကတ်လာခြင်းနေတယ်ဗျမော်စကိုနေနဲ့အွန်လိုင်းမှာပဲလိန်နေပါတယ်သွားရှင်းနိုင်တယ်မနော်ဘရူးစ်ကိုနောက်ကနေနောက်ကျောင်းဓာတ်နဲ့ထိုးတာဆိုတော့အဲ့ဖလမင်းသားလေးပဲ energy eruption တော့လွဲသွားတယ် Iraq ဆိုတော့ဒီဘက်မှာ CC တို့ဘာတို့ပဲရောက်လာနေတယ်ဗျ 5 vs 4 အနေထားမော်စကိုနေနဲ့ spear နဲ့တော့အချိန်မွေးပြန်ဝင်လာလို့ရတယ် battle ကို Vincent တော့အကုန်လုံးမောင်းထုတ်ထားနေတယ် Skyline နေနဲ့လောက်တဲတယ်ပဲသွေးလျှော့နေတယ်တော့ spear လွဲသွားသေးတယ်တိုက် retreat retreat Iraq Iraq retreat ဟာ ODD ကလောက်ရောက်သွားတယ်ဗျတော့ uprising ဝင်ဟီးရိုးကြီးလိုက်ကောက်လိုက်တိုက်လောက်အဓိကမဟုတ်တော့အဲ့အနေထားအဲ့မှာဆွေလို့လဲပြန်ပြီးတော့ဘတ်နေရပြီနောက်မှာ ODD တကောင်မထက်ပြီးတော့ Skyline ကန်ပေးဝိုင်းနေပဲဟီးရိုးကြီး3កောင်ရလိုက်တယ်ဒီဘက်မှာမော်စကိုနေနဲ့တဲတယ်ပဲဘရူးစ်ကိုကန်ပစ်နေတာဟာ spear နဲ့ဗလန်းချိန်ထားသေးတယ်ဗျဟိုမူတိုင်ငါမေးကျင်တာအိရက်ကဘယ်တော့မှ retreat လူပေါက်တာအနေအမှာနိုင်မှာလဲငါသိကျင်လို့ဘယ်တော့မှ retreat လူပေါက်ရင်မနိုင်ဘူးကဲဟီးရိုကဘလို့တော့ပါဘူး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 တန်းတော့အံ့ဖို့တော့ကြိုးစားတယ်ဆိုမလဲခရီးရမရှိတော့ဘူးဗလန်မလွယ်ဘူးတန်းအံ့လို့မရသေးဘူးတာရဲ့နတ်တိုးလေအေးမရတော့နော်တော့ပြန်တော့ကားဆိုဗင်းစန်းတော့ပြန်ထွက်တော့မှာအိုက်တီကောင်ဘာမှန်းမမသိတာဘာဖြစ်ချင်နေရလဲမသိဘူးဟာအဲ့တော့ retreat ကလုံးဝမမှန်တာတော့ iraq ဆိုတဲ့ကောင်ဒီစီမံဝင်သွားလို့ဖြစ်မှာပါ Minotaur Fury ဘာညာနဲ့ပေါ့လေဆိုတော့အဲ့မှာတော့ 5 vs 5ကထတ်ချောင်းမှာ Minotaur ကပြန်ထွက်လာပြီဆိုတော့ဒီဘက်မှာဒွန်းချိန်နေကြည့်နေတယ်မော်စကိုအနေနဲ့ဝင်းရနေချားနေတော့ဒါကြီးဝင်းရနေချားနေဖွင့်လိုက်ရပြီအောင်ခုမှဝယ်တာခုတန်းဖွင့်ဆိုတော့အဲ့မှာတော့ဒီခါလေးက Crystal Throne တည်ရိုက်ချိန်နေမယ် Land Shake က Stand နောက်မှ Energy Eruption ဒွန်းနေနေကတော့ Slash တွေပါလေပေးထိုင်းနေမှာနောက်ကတော့ပြန်ဖောက်မှာဖွင့်မပြီးသေးဘူးလေကင်းကြရင်မော်စကိုကထုမှာနော်ဟာရပါတယ်ခုနကလို့ရရရင်အဲ့လိုရနေတယ်ကိစ္စကိုခွာဒီကောင်ကြီးဟိုဘယ်ဆုံးနေမှာဘယ်မကြကြအောင်ဆုံးမဲ့သဘောမှာရှိတယ်တိုင်းဟိုကမော်စကိုကြီးနဲ့တတ်တာလဲခရီးဝင်းနဲ့ပေါင်းတတ်တာပါတဲ့နော်နည်းနည်းလေးမခွဲနေဘူးဟိုကခရီးရှင်းနဲ့အမ်ဘူအချိန်ကြီးမဖြစ်ခဲ့ဘူးနော်ဘက်တရီကတော်တော်လေးရှုပ်ထွေးသွားတာခုနကကျွန်တော်ဒီစည်းပဲဝင်သွားတဲ့ပုံပဲဟုတ်တာဗောတိုင်းအရက်ကရီထရီမပေါက်လိုက်ရတာတိုင်းခုနောက်မှပေါက်လိုက်တာကျန်ဟုတ်တယ်ဟုတ်တယ်မပေါက်လိုက်ရဒီကမီနိုရောဖျူရီနဲ့ဆိုတော့လေဒါကတော့တိုင်းလက်ကဖြစ်တတ်ပါတယ်တိုင်းနားလဲပေးလိုက်တိုင်းမလွယ်ပါဘူးသူ့နေထားသူ့နေထားနဲ့လည်းမလွယ်ဘူးတဲ့မလားမီနိုတော့ဖျူရီကြီးကိုကြော်ပေါက်ဖို့တော့ကထားတော့ဒါပေမဲ့ကွာဆိုင်လောတခြားဒမ်းမီတွေရစရာရှိတာကိုဘလို့ဖြစ်လို့မီနိုတော့ဖျူရီနဲ့ရပါလဲဆင်ဟိုမပေါက်တင်တာနော်မေကနှစ်လမ်းရလာပြီးတော့တာနေတဲ့ဘွဲကိုနည်းနည်းလေးမောင်းထုတ်ပြီးတော့မှလောလောအောင်မှာနောက်မော့စကိုစပီးယားလွဲသွားရင်တော့ဘက်တယ်ကိုချိန်သားကင်မရောက်လာခဲ့လို့ဒီလားရောက်လာခဲ့လို့ရှင်နည်းနည်းပါပါအပြောင်းလဲတွေပါတယ်ဖြစ်သွားနိုင်သေးတယ်အဲ့နေထားone two တော့မှာအတန်းစုံနေမှာပေါ့ကဲ skyline အဲ့မှာတော့အပေါ်လမ်းမှာတော့နောက်ထဲမေဂါတန်ကိုထည့်ယူဖို့တော့ကြိုးစားမယ်ဒါပေမဲ့ CC ရိုးရိုးနဲ့ကပ်ပွတ်နေနေပဲတော်တော်လေးတော့မဲ့နေပြီ Iraq နေနေ Uprising ကခွဲလိုက်တာ cast နေသူ desert ပဲကျန်တော့တယ်အဲ့မှာတော့အပေါ်လမ်းမှာတော့နောက်ထဲမေဂါတန်ကတကယ်လိုချင်နေတာရောက်ရင်အာဂျူဘကခုနမရလိုက်တဲ့လော်လေးနဲ့ဆိုတော့လေတဲ့မလားနေနေထင်းနေပါတိထိပြီးတော့ရောက်အောင်တော့ယူထားပါတယ်ဆိုတော့မေဂါ3လမ်းမှာနောက်တဲ့လော်အနေနဲ့ဆက်က30လောက်ဆိုတော့လေနေနေပါပါလေးပဲအငြိမ်စိန်ဆောင်ပြီးတော့မှပဲတက်တင်နေပေါ့နော်ကောင်းတယ်ဗျာလောပါတယ်နော်ဒီကောင်လေးအမှန်ဆိုလို့ရှင်ရီဗီလီယံပေးကိုမလာသင့်တော့တာသိလားလောအီးစီလေးယူရတော့မှဒီနေထားတော်ကြီးကနေတော့ဟိုကတော့နည်းနည်းလေးပြန်အီးမန်းဖြစ်သွားပြီနော်နောက်ဝက်က9နှစ်လောက်ပဲကွာတာဆိုတော့ရီဗီလီယံဘက်ကလည်းလာချကျင်လာချလို့ရတယ်သူတို့ကမော့စကော့လိန်ချောင်းခံပြီးတော့မှအဒီနဲ့လာမှာဆိုတော့ချစ်ဟိုနောက်ကျောဒါနဲ့ထိုးရက်ကွက်လုတ်လို့ရတယ်မနောက်ကနေထွက်လာပြီတော့နော်ဗင်ဆန်နီနေရောလာမနောရီဂျီယန်လာမမောင်းထုံမရမှာအရင်ဆုံးအိုက်ပြီနော်တိုင်ခုတော့ချီးကျူတယ်ပါသေးလားရှုံရှုံနိုင်နိုင်ချစ်တွေပါတယ်အဲ့လိုဆော့ပြနေတော့လေလက်ခံပေးလို့ရတယ်ဒီကောင်ဟမ်ဟီးရိုးဘူးအင်ဂျလာတို့မီနိုတော်တို့ပဲပေးနေလို့သာပါသေးလားဘရူးစ်ကဒီဟီးရိုးလေးနဲ့ကြာလေလောက်ကတော့ဖြစ်နေသားပဲမစိုးပါဘူးမကြောက်ကောင်းသုံးရတာသုံးလို့ရသားပဲကေအမ်လည်းခုလို့ရတယ်ဒီဘက်မှာလောက်တော့ Iraq Uprising World Retreat နော်ဘတ်တယ်ထက်ဆိုင်မလားမော်စကိုစပီးယားနဲ့လမ်းတော့ပြစ်ထားတယ်နော်ကောင်လေးအန်နီအများအဲ့မှာမော်စကိုကြီးဝင်လာပြီနော်မဒွန်နေနေကတော့မော်စကိုပြစ်တဲ့ဒဏ်လေးတော့ခဏခံပေးတာ Skyline နဲ့သူတော်တော်ကြီးကိုနဲနေတယ်မနောက်ဆုံးမ important ကောင်တော့ဆွတ်ထားသေးတယ်ဟိုဘက်မှာလည်းမော်စကိုအနေနဲ့ကတော့လပုနဲ့တော့ပြန်လာသွားတက်နေတယ်မနောက်မှာဒီတောင်းလျှောက်တဲ့စပီးယားနဲ့ထုတ်နေပေးမယ်မော်ဘရူးစ်ကိုဝင်လာတော့ right time ကြီးဒီစည်းပဲတော့လာတယ်အဲ့အခင်းကြီး Shadow Strike ကလေးတော့လမ်းမိုးလိုက်ပေးမလဲဒီအနေနဲ့ကမသေးပါဘူးနောက်ဆုံးမ ODTC တကောင်ပြန်ပေးလိုက်ရင်လည်းနောက်မှ cast ကိုပါထပ်လုတ်ချင်နေသေးတာ Vincent အနေနဲ့တော့တေဖို့တော့များသွားပါပြီဆိုတော့ 5 vs 3 ချာမှာဒီ lobby တွေကအဲလိုကတင့်သွားပြီနော်3500ကိုလုံးနဲ့ Skyline လောက်သွားတဲ့အကွက်ကလာတာတော့လာနေတော့ hash clone နဲ့ဆိုလဲသူရထောင်တက်သွားသေးတာတောင်သူ import ကောက်ဆွတ်လိုက်သေးလို့လို့ပို့ဖို့အဲမှာတော့ cast နောက်ကတော့ပြန်ဘက်ဒီ
အဲ့လိုကြီးသွားမပြစ်သင့်ဘူးလေဂျီဂျီ bro game number 1 RQ ဟော့ရှီ Vivillion တော့အကောင်းဆုံး chip flow နဲ့တော့အနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာလက်တိုက်ကောင်းတာဗျာဆိုတခုံးတော့អော်ပြီးអော်တာ YouTube ကညီကိုကောင်းတာဗျာလက်တူသေးပဲမလားတိုက်ပေါ့ပါပဲတူသေးပဲပေါ့ပါပဲလားမျိုးလုံးတွေလားအောင်းနေဂျီဂျီညီကိုတို့ဝိုးလေးပဲနေမယ်ညီကိုတို့ဟေးအာဂျူတော့ဝိုးရီလေးနေဝါပေးပါအောင်လို့တကယ်ကောင်းနေအာအာကျူလောက်သွားကြတာဘရို